ရှိရင်ကရခမဝေတိုက်တယ်ကိုလည်းနည်းနည်းတောက်တာအဲ့လိုဆိုသူကနေ့လေမှာအဲ့ကိုညတာ မင်းနဲ့ဒီဝဲမလားဦးလေး ပြည့်တယ် လေးနဲ့